မြန်မာတက်တူလုပ်ငန်းတွေရေရှည်တည်တံ့မှုမူဝါဒနဲ့ဥပဒေသစ်တွေလိုအပ်နေပြီလို့မြန်မာစီးပွားရေးကဏ္ဍတာဝန်ယူမှုရှိရအထောက်အကူပြုဌာန MCRB ကအစည်းအဝေးခန်းစာထုတ်ပြန်လိုက်ပါတယ်။ကိုအားကသတင်းပေးပို့ထားပါရရှင်။မြန်မာနိုင်ငံတွင်တရုတ်လုပ်ငန်းတွေရဲ့တက်ရောက်မှုကိုကဏ္ဍအလိုက်လေးလာဆန်းစစ်ခြင်းအစီရင်ခံစာကိုရှန်ကုန်မြို့စမိတ်ဘပြဟိုတယ်မှာမက်စလာရှင်နေကထုတ်ပြန်ရှင်းလင်းခဲ့တာပါ။မြန်မာနိုင်ငံကတရုတ်လုပ်ငန်းတွေကအစီရင်ခံစာထုတ်ပြန်မှုနေပါတယ်။ထုံချောက်ရွှေနဲ့ခမ်းဖြူတို့ကိုသူတည်တနာပြုခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဒီတက်တုသုံးမျိုးကိုကျွန်တော်တို့မလေ့လာခင်မှာကျွန်တော် scoping study ဆိုတာအရင်ဆုံးလုပ်ပါတယ်ဒီတက်တုထဲမှာမှာပေါ့နော်ဘယ်တက်တုအမျိုးအစားတွေကိုပဲကျွန်တော်တို့လုပ်တင်လေဘာကြောက်လုပ်တင်လေဆိုတဲ့ဟာမျိုးတခြားကဏ္ဍတွေဆိုတော့ဥပမာကျွန်တော်တို့ကျင်တော့ကြောက်စင်းတို့တခြားဟာတွေကကျွန်တော်တို့တခြားအဖွဲ့အစည်းတွေကလည်းဒီဟာကိုဒီအစီရင်ခံစာတွေထုတ်ပြန်ပြီးတော့တည်င်းချက်လက်တွေထုတ်ပြန်ထားရှိတယ်ဆိုတော့ကျွန်တော်တို့ရဲ့ကျွန်တော်တို့ကဒီရွှေတို့ခင်းမဖြူတို့ထုံးကြောက်တို့နဲ့ပတ်သက်တဲ့ဒီအချက်လက်တည်င်းချက်လက်တွေကိုလည်းကျွန်တော်တို့တခြားလူတွေပေါ့နော်တက်ဆိုင်တဲ့လူတွေကိုသိစေချင်တဲ့အတွက်လေးပါပါတယ်ခင်ဗျာဒီစီရင်ခံစာကိုမြန်မာနိုင်ငံတွင်ပြည်내တိုက်ဒေသကြီး၈ခုကတက်တုလုပ်ငန်း၄၀ကျော်ကိုလေ့လာပြီးထုတ်ပြန်ခဲ့တာပါ။လေ့လာချက်တွေအရတက်တုလုပ်ငန်းတွေမှာကလေးလုပ်သားအသုံးပြုတာ၊လုပ်ငန်းခွင်ဘေးအန္တရာယ်ရှိမှုမရှိတာ၊တက်တုတူဖော်တဲ့ကုမ္ပဏီတွေရဲ့တာဝန်ယူမှုတာဝန်ခံမှုအားနည်းတာတွေကိုတွေ့ရှိရတယ်လို့ဖော်ပြထားပါတယ်။ကလေးအလုံသမားလေးလည်းပါတယ်သူသဖြင့်အရွှေနဲ့ပါသက်တဲ့ damage ကြားလည်းပါတယ်နောက်ပြီးတော့ဒါချမ်းမရေးထိခတ်မှုတို့တော့များများရှိတယ်ဆိုဥပမာဒီရွှေနဲ့ပါသက်တဲ့ဆိုတော့ပဒါဟာတို့တော့များများလုတ်တဲ့သူလုတ်တဲ့အချိန်ကသူလက်တို့ဘာတို့လည်းဟိုတို့တို့ထိခိုင်းနိုင်နိုင်တယ်နော်သာသူတွင်းတဲ့လူတွေဆိုတာဒီဥပဒေရှိပိသားဥပဒေတွေဆိုတော့မသိပါဘူးနောက်ပြီးတော့စီးတဲ့ဇလောက်ကဆိုတာအဲ့ဒီဥပဒေတွေမလိုက်ပါဘူးဒီဌာနဘက်ကလူတွေနောက်ပြီးတော့သူသဖြင့်ဟိုဒီဟိုဒေသခံအာဏာပိုင်ရှင်ဒါမှမဟုတ်ရင်ငြိမ်းချမ်းရေးအဖွဲ့ရဲ့အဲ့ဒီဥပဒေ regulation case အသိစိတ်ဝင်စားပါဘူးစိတ်ဝင်စားတဲ့ဟာက production နဲ့ account ခွန်ထုတ်တာစိတ်ဝင်စားပါတယ်ဒါလေးနဲ့ပတ်သက်ပြီးမြန်မာစီးပွားရေးလုပ်ငန်းများတာဝန်ယူမှုရှိရေးအထောက်အကူပြုဌာန MCRB ကအစိုးရကုမ္ပဏီတိုင်းသားလက်နက်ကိုင်အဖွဲ့အရက်ဘတ်အဖွဲ့စတာတွေကိုအကြံပြုချက်တွေပေးထားပါတယ်ဒီထဲမှာအစိုးရအနေနဲ့လက်ရှိကျင့်သုံးနေတဲ့မူဝါဒနဲ့ဥပဒေတွေကိုအသစ်ပြထမ်းဖို့လိုအပ်နေပြီလို့ဆိုထားပါတယ်အခုကတကယ် cross government policy ရှိရမယ်ဒီမူဝါဒပါ natural minerals mineral resources policy ပါအထက်မှာပါရှိစင်းလဲဟိုစပါပါဝင်ခြင်းလဲပါရတယ်ငြိမ်းချမ်းရေးကိစ္စလဲပါရတယ်အခောက်ခွန်ကိစ္စလဲပါရတယ်ဒီ investment climate ဘယ်လိုပို့ပြီးတော့ဆွဲနိုင်တယ်ဟိုဒီနိုင်ငံခြား company ဖြစ်ဖြစ်မြန်မာ company ဖြစ်ဖြစ် သူတို့အထွတ်ပို့ပြီးတော့အလွဲတကူဘယ်လိုဆွဲနိုင်မလဲဒီဟာမျိုးတွေအခုလုံးက policy တကူတမှန်ရှိရမယ်အဲ့ဒီနောက်မှာဥပဒေအသစ်ရေးဆွဲပါအောင်ရေးကြည့်ဆုံးကမူဝါဒ cross government မူဝါဒတကူလုပ်ပါအောင်ပြီးတော့နောက်မှာဥပဒေနဲ့ဤဥပဒေဘာလို့အသစ်တွေလည်းထုတ်ပါအောင်မြန်မာတရုတ်ကဏ္ဍနဲ့ပတ်သက်ပြီးအခုထုတ်ပြန်တဲ့အစီရင်ခံစာဟာ MCRB ရဲ့စရုထမြောက်အစီရင်ခံစာဖြစ်ပါတယ်ကျွန်တော်အာခါပါခင်ဗျာ